Apo o tiao ha, kaliye tun lega bi bion ni ke bi, a ke ke pini kede, tiao tetama mikin tiao go guni bike bari. Yet a toja bi a namazano, a bubain didago duade lama, guvain jelly a bogo du yoni kea bari. Joseph Benjamima, a man and inge shibari. A tet kunasana nema, daniao, parking mo sopo du a dua, near dango buaga below shi de leswa di kea bari. Ni twetching yaw in do to a eagani tabari. Lesser de mozango sabain si bi duade bari. အဲ့ဒီနောက်စပိန်နဲ့ပြန်လာပြီးတော့မနေ့စာစာဝေယဝဆတ်လောက်ကနေ့လယ်စာစားရှင်ကိုစောင့်တက်ပါလိမ့်။နေခင်ဖက်မှာဆိုတော့သူ့ရဲ့အလုပ်ယုံလေးတစ်ဝိုက်မှာသူ့ရဲ့တီထွေမှုတွေနဲ့ဟိုဟိုဒီဒီပြုလုပ်ပြီးညစာစားပြီးတော့နေဝင်ချိန်ဆိုရင်လည်းသူကလည်းအေးရဝင်တက်ပါလိ။ဧပြီနဲ့အမာရုံနဲ့မဆုံတွေ့ခင်အထိတော့သူ့ရဲ့ဘဝကအမြဲတမ်းအတူတူပဲဖြစ်ပါလိ။အဲ့ဒီနေ့မှာတော့ဂျ
ကျိုးကလည်းအကူကြီးလွမ်းနေတလားလို့ငေးသားစွာမိလိုက်တဲ့အခါမှာတော့အမျိုးသမီးငယ်ကလဲကိုပြန်ပြန်ဖို့စူးစမ်းနေပါလေခွင့်ပြုပါဦးကျိုးကလည်းအကူကြီးလွမ်းနေတလားလို့ငေးသားစွာမိလိုက်တဲ့အခါမှာတော့အမျိုးသမီးကမော်ကြည့်လိုက်တဲ့အချိန်မျက်ရည်တွေဝဲနေတာကိုကျိုးတွေ့လိုက်ရပါတယ်ဟုတ်ပါတယ်လို့ပြန်ဖြေလိုက်တဲ့အခါမှာတော့ကျိုးကငါဒါကိုဘယ်လိုမျိုးလုပ်ရမလဲဆိုတာကိုတီးလောက်တယ်လို့ပြော
ပေးနိုင်တော့မှာပါလို့ပြောလိုက်တဲ့အခါမှာတော့ကျမအရန်မိုက်မဲခဲ့ပါတယ်ဒီတွန်းလဲအဟောင်းကိုဘယ်တော့မှထုတ်မလာခဲ့တဲ့မူဒါပေမဲ့ဒါဟာကျမငငယ်တုန်းကဟာမလို့လေတွေ့တယ်မလို့လားဆိုပြီးအမျိုးသမီးကငိုကာပြောလိုက်တဲ့အခါမှာတော့ကောင်းပါတယ်ငါကလည်းကလေးဝေရဲ့ကစားစရာအဟောင်းတွေအားလုံးကိုတင်ထားခဲ့ပြီးတော့မြေးလေးဝေကအဲ့ဒါကိုချစ်ပါတယ်လို့ကြိုးဖြေလိုက်တဲ့အခါမှာတော့အမျိုးသမီးကပြုံးလိုက်ပြီးဟုတ်ပါတယ်ကျမစီမလည်းကလေးတုန်းကဇုတ်အဟောင်းဝင်တဲ့အယုတ်တွေရှိတယ်ဒါပေမဲ့ဒီတွန်းလဲကဒီလောက်ကြီးဖြစ်မယ်လို့မထင်ထားခဲ့မိဘူးအဲ့ဒါကကျမပြပရရဲ့အိမ်အဟောင်းရဲ့ထပ်ခိုးမှရှိနေပြီးတော့ယူလာခဲ့တာပါလို့ပြောလိုက်ပါရီငါတို့ဘာလုပ်လို့ရမလဲဆိုတော့ကိုကြည့်ကြရအောင်ပါလို့ကြိုးကလည်းပြောလိုက်ပါရီသူကစပိန်ချင်းအထဲကရိယာဘောက်အတေးလေးကိုယူပြီးတော့တွန်းလဲပေးမှဒူးထောက်ပါရီကြည့်လိုက်တဲ့အခါမှာတော့ဒါကဘိန်းပြက်နေတာမဟုတ်ဘူးပဲမူလီထွက်နေတာဒါကြောင့်ဘိန်းကရှော့ထွက်နေတာပါလို့ပြောလိုက်ပြီးကလေးကိုအပြင်ထုတ်လိုက်တာပိုကောင်းလိမ့်မယ်ဘိန်းကိုနည်းနည်းဆောင်းရှားရလိမ့်မယ်လို့ပြောလိုက်ပါရီအဲ့ဒီနောက်အမျိုးသမီးကလည်းကလေးကိုချီကာဂျိုးကလည်းဘေးကိုပြောင်းဝင်အောင်လှုပ်ပေးနေတာကိုစိတ်လှရှားစွာနဲ့စောင့်ကြည့်နေခဲ့ပါလေ။အဲ့ဒီနောက်ဂျိုးကပြင်ပြီးသွားတော့ဘေးကိုလိမ့်ကြည့်လိုက်ပါလေ။အမျိုးသမီးကကလေးကိုပွင့်ရှိထားခဲ့ပြီးတော့ဂျေဆုတင်ပါတယ်လို့ပြောပြီးအဖိုးကလုံဝကိုတူရဲကောင်းမှပဲ။ချက်ပြန်းမှကျမရဲ့ပထမဆုံးနေ့ကိုလုံဝကိုကယ်တင်ခဲ့တာပဲလို့ပြောလိုက်တဲ့အခါမှာတော့ဂျိုးကလည်းသမီးကဘယ်မှာနေတာလဲလို့မေးပါလေ။ကျမကကယ်လီဖိုးနီးယားမှာကောလိပ်တက်နေခဲ့တာပါလို့ပြန်ပြပါလေ။မင်းကန်ကောင်းလိုက်တာ။ငါကယ်လီဖိုးနီးယားကိုတခါမှမရောက်ဘူး။သမုတ်တရားကိုလည်းတခါမှမမြင်ဘူးဘူးလို့ဂျိုးကပြောပါရီ။ကယ်လီဖိုးနီးယားကချစ်စရာကောင်းတယ်လို့အမျိုးသမီးကပြောလိုက်ပြီးဒါပေမဲ့ကျမရဲ့သမီးကိုအရင်ကအိမ်မှာပဲကြီးပြင်းစီရှင်တယ်လို့ပြောလိုက်တဲ့အခါမှာတော့ငါရဲ့ကလေးတွေကိုလည်းဒီလိုပဲခံစားစီရှင်လိုက်တာလို့ဂျိုးကပြောပြီးတက်ပြင်းချလျတခါတလေသူတို့နဲ့မြေးဝင်တဲ့ကိုနင့်နဲ့ချီပြီးမတွေ့ရဘူးလို့ပြောခဲ့ပါရီ။ပြီးတော့ဒါနဲ့မင်းရဲ့ကလေးနာမည်ကဘယ်လိုခေါ်လဲလို့မေးလိုက်တဲ့အခါအမပါ။ကျမကဧပြီပါလို့ပြန်ပြောပါရီ။အဲ့ဒီနောက်ငါကတော့ကြိုးပါလို့လက်ဆွဲနှုတ်ဆက်လိုက်ပြီးမင်းအမိဘတွေကန်ကောင်းလိုက်တာလို့ပြောခဲ့ပါရီဧပြီရဲ့မျက်လုံးတွေမှာမျက်ရည်ဝဲတက်လာပြီးလွန်ခဲ့တဲ့တနေ့လောက်ကပဲဆုံးသွားကြတယ်လို့ရှင်းပြကကျမတို့ကိုအရန်လွမ်းတာပဲလို့ပြောလိုက်တဲ့အခါမှာတော့နားထောင်ပါဦးဧပြီမင်းနဲ့အမဒီအဖိုးကြီးနဲ့ကော်ဖီလိုက်တော့မလားဘယ်လိုလဲလို့မေးလိုက်ပြန်နောက်ဂျိုးကဧပြီနဲ့အမကိုလမ်းမဘေးမှာရှိတဲ့သူ့ရဲ့အကြိုက်ဆုံးကော်ဖီဆိုင်စီခေါ်သွားခဲ့ပါရီအမကသူ့လက်အပေါ်မှာလဲပြီးတော့သူ့ရဲ့ခြေဖွားလေးဝင်တဲ့ကစားနေတုံးမှာပဲလူကြီးနှစ်ယောက်ကတော့စကားတွေပြောနေကြပါလေ။ဧပြီကအမနဲ့ကျမမနေ့ပြန်ခရီးတိုလီတွားဖို့ရှိတယ်။အတူတူလိုက်ခဲ့မလားလို့ဂျိုးကိုခေါ်လိုက်တဲ့အခါမှာတော့ဂျိုးကလည်းဝမ်တာအားရနဲ့လက်ခံခဲ့ပြီးဧပြီကသူ့ကိုနောက်နေ့မနေ့စောစောအိမ်မှာလာခေါ်ဖို့စီစဉ်ပါလေ။အဲဒီနောက်ဂျိုးကလည်းအိမ်ထဲမှာထိုင်ကာလာခေါ်တာကိုစောင့်နေတော့ကားသမားတစ်ယောက်မောင်းလာတဲ့အနေအောင်ကားကြီးတစ်စီးရောက်လာခဲ့ပြီးတော့ဧပြီကဆင်းလာပါလေ။ဂျိုးကလည်းတန့်တော်နဲ့ဖြစ်သွားရပါလေ။ဒါပေမဲ့ဘယ်တော့ကြမှာလဲလို့မေးလိုက်တဲ့အခါမှာတော့အုတ်ထုတ်ကြီးစောင်းထားတဲ့ဧပြီကပြုံးပြီး surprise လေးလို့ပြောလိုက်ပါရီအော်ဆီယာကောင်းတာပို့ဖြစ်သွားရပါရီသူတို့ရဲ့ကားဟာလီစိတ်ကိုရောက်သွားခဲ့ပြီးတော့ရက်လိုက်တဲ့အချိန်မှာလာပါဂျိုးထွက်ခဲ့လေးလို့ပြောလိုက်တဲ့အခါဂျိုးကလည်းကားထဲကနေအပြင်ကိုထွက်ပါရီအဲ့ဒီနောက်လာပါတဲ့ကိုပိုင်းကြက်လျင်တဆင်းကသူတို့စီလာနေတာကိုမြင်လိုက်တဲ့အခါမှာတော့ဂျိုးလှမ်းသွားခဲ့ရပါရီအခုဘာရီဖြစ်နေတာပါလဲလို့ဂျိုးကအထိတ်တလန့်ပြောလိုက်တဲ့အခါမှာတော့ကျမတို့ကန်းချီသွားကြမှန်းလေးလို့ဧပြီကပြုံးပြီးပြောပါရီသမုတ်တရားကိုတွားကြည့်ရမယ်လို့ပြောရင်းနဲ့ဂျိုးကမယုံနဲ့လောက်အောင်ဖြစ်ကကြက်လင်အပေါ်တက်ခစ်လိုက်ပါရီငါလီနဲ့ပြန်တန်းနေရတာပဲဒါကမယုံနိုင်စရာပဲလို့ပြောလိုက်တဲ့အခါမှာတော့အန်အော်စီရှင်ခဲတာပါလို့ဧပရီကလည်းပြောလိုက်ပြီးအဖိုးကအန်အားတင့်စရာလူတယောက်ဖြစ်လို့ပါပဲလမ်းမှာဒုက္ခရောက်နေတဲ့မိခင်တယောက်ကိုကူညီဖို့လူနည်းစုအထဲမှာပါခဲ့တာပဲ
အဖိုးကလူကြီးလူကောင်းတယောက်ဖြစ်ပြီးအံ့ဩစရာကောင်းတဲ့အရာတွေနဲ့ထိုက်တန်ပါတယ်လို့ဧပြီကလည်းပြောခဲ့ပါတယ်။သူမရဲ့မိဘတွေစီကနေကိုပိုင်းလီယန်ကမ္ပဏီကိုအမွေဆက်ခံရရှိခဲ့ပြီးတော့သူမကခေါ်လိုက်တဲ့အခါတိုင်းရောက်လာမဲ့လီယန်ဟာအမျက်ရှိခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးဂျိုးဟာဧပြီရဲ့အားလည်းရက်တွေနဲ့ခရီးထွက်ခြင်းအတွက်အမြဲတမ်းဧည့်သည်ဖြစ်လာခဲ့ပြီးတော့အမာလီရဲ့အဖိုးအဖြစ်ရှိလာခဲ့ပါတယ်။ဘဝကမီယိုနယ်လာအောက်ဖွဲ့ရာတွေကိုယူဆောင်လာနိုင်ခဲ့ပါတယ်။ဂျိုးဟာသူ့အတွက်ဘဝကပေးထားတဲ့အရာတွေအားလုံးကိုတည်ထားပြီးပြီလို့ထင်ခဲ့ပေမဲ့လည်းမားခဲ့ပါတယ်။သူဟာအငါအဖိုးတယောက်ဖြစ်လာခဲ့ပြီးတော့အသက်82နှစ်အရွယ်မှာမကြာခဏခရီးထွက်နိုင်သူဖြစ်လာခဲ့ပါတယ်။ကျင်နာမှုတစ်ခုကသင်ရဲ့ဘဝကိုပြောင်းလဲသွားစေနိုင်ပါတယ်။ဂျိုးကငွေရတဲ့မိခင်တယောက်ကိုကယ်တင်ခဲ့ရုံတမကသူမဟာသူ့ရဲ့သမုတ်တရားကိုမြင်ရှင်တဲ့အိမ်မက်ကိုလည်းအကောင့်ထဲပေါ်ပြီးမဲ့တန်းကြွတစ်ထည်တယောက်ဖြစ်လာမယ်လို့မထင်မှတ်ထားခဲ့ပါဘူး။ဒီစလန်လေးကလေးဒီလောက်နဲ့ပြီးဆုံးသွားခဲ့ပါတယ်တ िशू ပေးကြပါပရိသတ်များအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့ဒုတိယတစ်ခုအနေနဲ့ယေရှုခန့်ထဲမှာလေးကျင်ခန့်မှာလှုပ်တင်တဲ့အကြောင်းရင်း၃ခုလေးကိုတင်ဆက်ပြီးသွားလို့ပါတယ်ခန္ဓာကိုယ်ကြံ့ခိုင်ဖို့အတွက်လေးကျင်ခန့်နေလှုပ်တဲ့အခါမှာအများစုလှုပ်တတ်တဲ့အကျင့်တစ်ခုလည်းရှိပါတယ်ဒါကတော့ယေမရှုခင်ယေရှုခန့်ထဲမှာလေးကျင်ခန့်ပြုလုပ်တာပဲဖြစ်ပါတယ်ဒါကတော့လုံးဝကိုယ်ရှောင်ကျဉ်တင်တဲ့အမှုအရာတစ်ခုပဲဖြစ်ပါတယ်တခြားလူတွေတိမှဆိုရင်ကိုလေးကျင်ခံပြုတ်လောက်တာကိုတခြားသူရဲ့မမြင်စေရှင်တဲ့စိတ်ကံစားချက်မျိုးလူတချို့စီမှာရှိတတ်ပါရင်လောင်ရဲ့ခံရမှာကိုမလိုလားကြလို့ပဲဖြစ်ပါရင်ဘယ်သူမှမမြင်နိုင်တဲ့ယေရှုခန့်ထဲမှာလေးကျင်ခံလုပ်ဖို့စဉ်းစားတတ်ကြပါရင်နောက်ပြီးလေးကျင်ခံလုပ်ပြီးရင်တော့ရေတန်းရှိုးရှင်လူတချို့ကကိုလက်လေးကျင်ခံပြုတ်လောက်အပြီးမှာရေတန်းရှိုးတတ်လိမ့်ရှိပါရင်အဲ့ဒီအတွက်ကြောင့်လေးကျင်ခံပြုတ်လောက်ဖို့ယေရှုခန့်ကိုရွေးချယ်တတ်ကြတာပဲဖြစ်ပါရင်နောက်ပြီးတော့ဘာကြောင့်ယေရှုခန့်မှာလေးကျင်ခံမလုပ်တင်တယ်လဲဆိုတာကိုပြောပြပေးလို့ပါရင်ယေရှုခန့်ထဲမှာလေးကျင်ခန့်ပြုတ်လို့ရှင်းကတော့မာယုနဲ့အပြုတ်မှုတစ်ခုဖြစ်ပါတယ်။ယေရှုခန့်ဆိုတဲ့အတိုင်းကျမ်းပြင်မှာရေးဝေရှိနိုင်ပါတယ်။အခန့်မသိရင်တော့ရေငိဝေလည်းရှိနိုင်ပါတယ်။ဒီလိုနေရာမျိုးမှာခန္ဓာကိုယ်ကိုလှုပ်ရှားပြီးတော့လေးကျင်ခန့်ပြုတ်လို့ရှင်းအဖြစ်မတော်တဆလျှော်လဲနိုင်ပြီးခါနာတာအယိုးကျိုးတာတွေအပြင်တခြားသောထိခိုက်ဒဏ်ရာတွေကိုလည်းရရှိခံစားစေနိုင်တာကြောင့်ဖြစ်ပါတယ်။ဟုတ်ကဲ့ပါခုတစ်ခါကြောင့်တင်ဆက်ပြလိုက်တဲ့အကြောင်းအရာလေးကတော့ယေရှုခန့်ထဲမှာလေးကျင်ခန့်မလုပ်တင်တဲ့အကြောင်း၃ချက်အကြောင်းပဲဖြစ်ပါတယ်။ကျေးဇူးပေးကြပါပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။